you are going to do it in the end. Inside the end, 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 ကြောင်ကျော်လေးဒီအိမ်ကြီးနားဖြတ်တိုင်းဒီတချင်နာကိုကြားနေရတာမင်းနောင်ယုတ်ဖိမင်မှုဆိုတာငါတို့အတွက်အနေရယ်ပဲကွာကို့လှည့်ပေးကိုကျိုးခွင့်အဆုတ်မခံပါနဲ့ငါ့ညီမနဲ့ပတ်သက်လာကဘယ်သူမှခွင့်လုံးမှာမဟုတ်ဘူးလာပြီညရေးဆိုရင်ဘောင်တော်ဦးဖျားမှာစီမီပူဆော်တဲ့လူတွေကပူဆော်တယ်ရှေးရမင်းတုံးကလောက်ပါလို့အဟုတ်များမောင်မချာတို့လို့ပူပန်းဒါရောက်ဖျားနေရဲ့အင်းဟိတင်းမှာတိုက်တင်းဆိုရင်ဘောင်ကီလာတောင်းကမောင်တောင်းအောက်ကရေကန်စာချုံးမယ်လို့လားလာလို့မရတဲ့စီးရီးကခြားထားတယ်ဆာမင်းကမင်းကတည့်ရှင်းစီရမကျေတော့ဘူးဆိတ်ကောင်မာလီကိုကြီးကညာချင်တယ်လို့ဒီကတော့တတ်ပ都是要信任的。把钢索挖噜噜噜噜噜噜。